အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေလက်ရှိမှာအပြောင်းရွှေ့ဈေးကွက်အကြောင်းတွေတောက်လျှောက်လုပ်နေတဲ့အချိန် Chelsea ကလည်းတိုက်စစ်မှုနဲ့တောက်လျှောက်ကိုတိုက်စစ်မှုဖြစ်နေတယ်ဆိုရင်အခုဆိုရင် Chelsea အသင်းကတိုက်စစ်မှုတယောက်ကိုအသေးအံလို့နေသူတို့ဟာလန်ကိုလိုချင်ခဲ့တယ်ဟာလန်ကိုတကယ်လေးကျူးပန်းခဲ့တယ်ဒါပေမဲ့ဟာလန်ရဲ့ပြောင်းရွှေ့ကြီးဟာအစမတန်များနေတယ်သူတို့သတ်မှတ်ထားတဲ့ကြီးရွယ်ထားတဲ့ amount ထက်ပိုနေတဲ့အတွက်ကြောင့်နွေရာသီမှာတိုက်စစ်မှုတယောက်မဖြစ်မနေခေါ်မယ်ဆိုတဲ့စီမံကိန်းကြောင့် Romelu Lukaku ကပိုလှည့်လာတယ်ဒီညမှာ Harry Kane ဟာသူတို့ရဲ့ list ထဲမှာရှိနေစေဖြစ်ပေမဲ့လေကိန်းကလည်းဈေးများနေတဲ့အတွက်လူကာကူကိုပြောင်းလဲခေါ်ယူမယ်ဆိုတဲ့ Chelsea ရဲ့ဆုံးဖြတ်ချက်ဟာတဖြည်းဖြည်းနဲ့နီးကပ်လာပြီဆိုတော့အပြောင်းရွှေ့အကြောင်းတွေပြောရင်းနဲ့ဒါ August လ4 ရက်နေ့မနက်ပိုင်းမှာနေ Chelsea အသင်းကလူကာကူရဲ့အပြောင်းရွှေ့ကိုတောက်လျှောက် push လုပ်နေတယ်အထူးဖြင့်ဟိုတနေ့ကယူရိုတန်း100နဲ့ကန်လန်နဲ့အဲ့တန်း100ထဲမှာ Marcos Alonso ပါထည့်ပြီးကန်လန်ခဲ့ပေမဲ့ဒါ Inter Milan အသင်းကပယ်ချလိုက်တယ် Inter Milan အသင်းကလည်းဒါ Hakimi ကိုရောင်းထားတဲ့ငွေကြေးရှိတော့သူတို့မှငွေမလိုဘူးဒါပေမဲ့လည်း Chelsea ဘက်က Marcos Alonso plus ယူရိုတန်း100ပေါင်ဆိုရင်85တန်းနဲ့ကန်လန်ခဲ့ပေမဲ့ဒါ Inter Milan အသင်းကလုံးဝရောင်းချဖို့စီစဉ်မရှိဘူးလို့ဆိုထားတယ်ဒီညမှာ Roman Abramovich ကိုယ်တိုင်က green light ပေးထားတဲ့ Romelu Lukaku အတွက် Chelsea အနေနဲ့မဖြစ်မနေခေါ်ယူဖို့လိုအပ်နေတဲ့အချိန်မှာ Inter Milan အသင်းပိုင်ရှင်ဖြစ်သူတွေကိုမမောလောက်တဲ့ငွေကြေးတစ်ခုပေးဖို့စဉ်းစားလာတယ်ဒါနာမည်ကြီးအားကစားသတင်းတောက် Fabrizio Romano ရဲ့အဆိုအရ Inter Milan အသင်းလိုချင်နေတဲ့ငွေကြေးတွေကနေပြောင်းရွှေ့ကြီးယူရိုတန်း120နဲ့130လောက်အထိကို Chelsea သင်းကတိုးပေးသွားမယ်လို့ဆိုထားတယ်။အဲ့တိုင်းတိုးပေးမယ်ဆိုရင်လောက်ခလာစာကိုလည်းသူတို့ယူရို12တန်းကနေအပိုစုချင်းငွေအပါဝင်ဒါတခြား bonus အပါဝင်ယူရို15တန်းထိရှိမဲ့ပြောင်းရွှေ့ကြီးမျိုးထိပေးမယ်။ဒီညမှာ Inter Milan အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Marotta ကဘာပြောလဲဆိုတော့ Lukaku ဟာသူတို့အသင်းကဘလို့မှရောင်းထုတ်ဖို့စဉ်းစားလို့မရတဲ့ကစားမမျိုးထိလို့မရတဲ့ကစားမဆိုပြီးအကြောင်းပြန်ထားတယ်။ဒါပေမဲ့သူ့အနေနဲ့စဉ်းစားစရာတစ်ချက်တော့သူပေးထားတယ် Chelsea ကိုအဲ့ဒါကဘာလဲဆိုတော့Romelu Lukaku ဟာသူတို့ဘက်ကလက်ရှိမှာ Inter Milan အသင်းကပြဿနာက pressure ဖြစ်နေတာကတစ်ဖက်က Lautaro Martinez ကို Arsenal ကလည်းအသေးအံခေါ်နေတယ်။ Arsenal ကလည်းပေါင်88တန်းယူရိုတန်း90လောက်နဲ့ခေါ်နေတယ်။တစ်ဖက်က Chelsea ကလည်း Lukaku ကိုခေါ်တဲ့အခါမှာ London နှစ်သင်းရဲ့ pressure ပေးမှုကို Inter Milan ရင်ဆိုင်တော့သူတို့ဘက်ကလည်းဆုံးဖြတ်ရခက်နေတယ်။ Lukaku ရဲ့အပြောင်းရွှေ့ဟာ Martinez ပေါ်အများကြီးတက်ရောက်နိုင်တယ်လို့ Martinez ရဲ့အပြောင်းရွှေ့ကလည်း Lukaku ပေါ်အများကြီးတက်ရောက်နိုင်တယ်။ဆိုတော့သူတို့အသင်းဘက်ကသူတို့ကြည့်တဲ့အခါဘယ်ကစားမဟာဖြင့်သူတို့အတွက်ရေရှည်ပလန်မှာဆက်ရှိသွားနိုင်မယ်အသက်အရွယ်အဖြစ် Lautaro Martinez က23 Lukaku က29 28ထဲရောက်တော့ဒီကစားမနှစ်ယောက်ကိုသူတို့ချိန်နေတယ် Inter Milan ကနှစ်ယောက်စလုံးရောင်းထုတ်ဖို့ကမဖြစ်နိုင်ဘူးဥက္ကဋ္ဌကအဲ့တော့ဘာလုပ်လဲနှစ်သေးလုံးရှိကနေငွေပိုရနိုင်တဲ့နီလန်နဲ့သူတို့ဘက်က push လုပ်တယ်ဆိုတော့ Arsenal အသင်းကစိတ်ဝင်စားတဲ့ Lautaro Martinez ကို Arsenal အသင်းကယူရိုတန်း90ပေါ့တတ်မှတ်ထားတဲ့အချိန်မှာ Arsenal အသင်းကတကယ်ကိုစိတ်ဝင်စားလို့ရအောင်ခေါ်ဖို့ကြိုးပမ်းမှုတွေပြုလုပ်နေပြီအဲ့အချိန်မှာ Lautaro Martinez ကိုသူတို့105တန်းလောက်ထိသူတို့မြင့်ထားတယ်ဆိုတော့90ကနေ105တန်းဆိုနောက်ထပ်15တန်းလောက်မြင့်ထားတဲ့အချိန် Lukaku ကိုလည်း Chelsea သင်းကစိတ်ဝင်စားမှန်းသိတော့သူတို့ဘက်ကယူရိုတန်း150ထိမြင့်ထားတယ်ဆိုတော့ Inter Milan ပိုင်ရှင်တွေက clever ဖြစ်တာလည်းပါတယ်ဒါသူတို့ကစားမနှစ်ယောက်ဆုံးကို London Club တွေအသင်းတွေကစိတ်ဝင်စားတယ်ပြီးတော့ငွေ3နိုင်တဲ့ English Club တွေကြောင့်သူတို့ဘက်ကငွေပိုတောင်းလို့ရတယ်ကျွန်တော်မှတ်မိလား Paris Saint-Germain ကခေါ်နေတဲ့အချိန် Hakimi ကတန်း50တန်း60လောက်နဲ့ရမယ်အစား Chelsea ခဏလေးပါလိုက်တဲ့အချိန်မှာဈေးကဝုန်းဆိုခုန်တက်သွားတယ်အဲ့လိုမျိုးဖြစ်တဲ့အခါ Premier League Club တွေရဲ့ငွေ3နိုင်မှုနောက် PSG လိုအသင်းမျိုးတွေကလည်းဒီလောက်ထားတဲ့အတွက်ကြောင့်သူတို့ကလည်းရတဲ့လောက်ငွေလိုချင်တယ်ဆိုတော့ Inter Milan အသင်းရဲ့တိုက်စစ်ပိုင်းမှာ Lukaku လား Lautaro Martinez လားတယောက်ယောက်ကိုရောင်းထုတ်ဖို့ဆုံးဖြတ်လာတဲ့အခါမှာ Inter ကလည်းရတဲ့လောက်တောင်းမယ်ဆိုတော့ Lukaku ကို Chelsea ကလန်နဲ့တန်း100ကိုညင်းပြီးတော့150လောက်ထားတယ်ဒါ Fabrizio ကတော့တန်း120နဲ့130ချာမှာ Chelsea ဘက်ကနောက်ထပ်တစ်ချိန်ကလန်ဖို့ရှိတယ်ဒီနေရာမှာ Chelsea အနေနဲ့ဒါ Conte ကိုခေါ်ဖို့ကလည်းရှိတော့သူတို့ကလည်းငွေကိုချိန်နေတာတစ်ဖက်မှာလည်း Arsenal ကလည်း James Maddison ကို push လုပ်နေတော့သူတို့ကလည်းချိန်နေတော့ဒီပြောင်းရွှေ့မှာ Inter Milan ကအလဲကဖြစ်နေတယ်ဆိုတော့သူတို့ဘက်ကစဉ်းစားထားတာ Lukaku ဟာ Inter Milan အတွက်ထိလို့မရတဲ့ကစားမဒီနေရာမှာနောက်ဆုံးကျွန်တော်တို့ဖော်ပြထားတဲ့ Italy သတင်းတောက် Alfredo Poludala ပါလားသူဖော်ပြထားတာက Inter Milan အသင်းတိုက်စစ်မှု Lukaku နဲ့ Chelsea အသင်းရဲ့နီးပြ Thomas Tuchel တို့တောင်စကားပြောခဲ့ကြတယ်အပြောင်းရွှေ့နဲ့ပတ်သက်လို့အနည်းငယ်ဆွေးနွေးခဲ့ကြတယ်လို့သတင်းတပုတ်တက်လာတယ်ဆိုတော့ဒါကိုကြည့်ချင်းအပြင် Chelsea ကရောဒီပြောင်းရွှေ့ကိုဥသွားနိုင်လားဒါအသင်းတစ်သင်းရဲ့ရွေချက်မတူဘူးခေါ်ချင်တဲ့ကစားကြခြင်းမတူပေမဲ့တယောက်ရောင်းဖြစ်ရင်တယောက်မရောင်းဘူးဆိုတော့နှစ်သင်းလုံးက pressure ရနေအဲ့ချိန်မှာ Chelsea အသင်းဘက်က Lukaku ကိုအရန် push လုပ်နေတယ်ပြောင်းရွှေ့ခြင်းကတော့ Fabrizio က120 130လို့ဆိုထားတဲ့ချိန် Inter အသင်းဥက္ကဋ္ဌက150ရမယ်ရောက်မယ် Lukaku ကို Chelsea ဘက်က
ခေါ်ယူနိုင်ဖို့သဘောတူညီမှုရခဲ့ရင်လောက်ခလာစာကို2သိန်းခွဲနဲ့3သိန်းကြားပေးရမယ်။ Manchester United မှာရှိတဲ့တုန်းကလူကာကူရဲ့လာစာက2သိန်းနဲ့9000ကျော်8000လောက်ရတယ်။ဒါပေမဲ့လည်း United ကထွက်သွားပြီးတော့ Inter ကိုပြောင်းတဲ့ခါမှာလာစာအများကြီး short ယူထား3သိန်း8000ကျော်ပဲသူယူထားတာ။ဆိုတော့သူ့အနေနဲ့ Chelsea ကိုပြန်ရောက်မယ်ဆိုရင်သူ2သိန်းခွဲနဲ့3သိန်းကြားသူပြန်ရမယ်။ဆိုတော့ Chelsea ဘက်ကလည်းလိုချင်တဲ့အကြောင်းကိုအသေးအံရှိနေတယ်။ဒီနေရာမှာ Chelsea အသင်းဘက်ကဘာကြည့်ထားလဲဆိုတော့လက်ရှိမှာ Chelsea အသင်းအနေနဲ့လိုချင်တဲ့အခြေအနေမှာလူကာကူအတွက်ကလပ်အသင်းဘက်က green light ပေးထားပေမဲ့လေအစမတန်ကြီး Inter ဘက်ကလောဘတက်လာရင်တော့ဒီအပြောင်းရွှေ့ကိုသူတို့ withdraw လုပ်သွားပွဲရှိတယ်လို့ပြောထားပြီးတော့အနာဂတ်မှာဟာလန်ကိုပဲခေါ်သွားမယ်လို့ဆိုတယ်ဆိုတော့ Chelsea ပြည်သက်တွေကိုမေးချင်တာကအသက်20ပဲရှိတဲ့ဟာလန်ကိုယူရို185သန်းပေးဖို့ Chelsea တွန့်နေတဲ့အချိန်လူကာကူကိုရော150ထိပေးတင်တယ်လို့ထင်လားလူကာကူကတော့ Premier League အတွေ့အကြုံရှိတယ်အမှန်တိုင်းပြောရင် Chelsea ပြည်သက်တွေတော့မသိဘူးကျွန်တော်လူကာကူကိုကြိုက်တယ်ဘာကြောင့်လူကာကူကြိုက်လဲဆိုတော့လူကာကူဟာဒုတိယအကြိမ် Chelsea အသင်းကိုတကြောပြန်လာတဲ့အချိန်မှာသူတကယ်ကိုရေသွင်းမြင့်တဲ့ကစားမဖြစ်ပြီတကယ်လေ Everton မှာခြေစွမ်းပြခဲ့တဲ့ West Brom မှာခြေစွမ်းပြခဲ့တဲ့ Manchester United မှာလည်းသူ့ရဲ့ဘောလုံးထိမ့်သိမ့်မှုကဝေးပန်းတယ်တကယ်ကိုသွင်းစွမ်းရင်ကောင်းလို့ဘယ်လ်ဂျီယမ်မှာရောအင်တာမှာရောပြတ်တဲ့ခြေစွမ်းဟာနောက်ကစားမတယောက်အသက်28နှစ်ကနေ32နှစ်ဆိုတော့သူရဲ့အကောင်းဆုံးအခြေအနေဖြစ်တယ်လူကာကူက powerful striker ဖြစ်တယ် Chelsea တကယ်လိုနေတဲ့ low striker ပဲဘောလုံးထိမ့်မယ် holder လုပ်မယ်ပြီးရင် link ကစားမယ်ဒီပိုင်းတွေကသူကောင်းတယ်လူကာကူကြောင့်လိုတာရိုမာတီစ်နဲ့ပိုကောင်းလာတာလည်းဖြစ်တယ်တို့လူကာကူကြောင့်ခိုင်ဟာဗတ်တို့တီမိုဗာနာတို့ပိုကောင်းသွားနိုင်တာလည်းဖြစ်တယ်ဆိုတော့ဒီတစ်ချက်က Chelsea အသင်းဘက်ကအရန်လိုချင်တဲ့အချက်ပဲဖြစ်တယ်ဆိုတော့ Thomas Tuchel ကိုယ်တိုင်ကအခုအီတလီဂျာနယ်လိရဲ့အဆိုအရဒါလူကာကူနဲ့ဆွေးနွေးခဲ့ပြီးပြောင်းရွှေ့ခြင်းကလေယူရိုတန်120နဲ့130ကနေ up to 150ထိဖြစ်သွားနိုင်တယ်ဆိုတော့ Inter Milan ကတကယ်လို့150မရရင်တော့ပါ150ထိရှိနိုင်မြင့်130 plus အပိုစုချင်းကို20ဆိုပြီးထပ်ထည့်သွားနိုင်တဲ့အခြေအနေမျိုးဆိုတော့ဒီအချိန်မှာတကယ်ကို50-50ဖြစ်နေတဲ့အချိန်မှာတစ်ဖက်ကလည်း Arsenal ကလည်းသူ့ရဲ့အပြောင်းရွှေ့ဖြစ်နိုင်ဖို့လူကာကူထွက်သွားရင်လိုတာမာတီနက်စ်ကိုသူတို့လုံးဝမရတော့ဘူးထာရိုမာတီနက်စ်ရသွားရင် Chelsea ကလည်းလူကာကူကိုမရနိုင်ဘူးဆိုတော့သူတို့ကြားမှာဗျာများနေတယ်ဒါ Inter Milan အသင်းဥက္ကဋ္ဌစဉ်းစားရမယ့်အချက်ဒါပေမဲ့စဉ်းစားရမယ့်အချက်ထဲမှာ Arsenal က officially bid မလုပ်ထားဘူးလက်လောကကလန်ထားတာပဲရှိတယ်သတင်းတွေပဲရှိတယ်ဒါပေမဲ့ Chelsea ကတော့စပြီးတော့ try နာပြီးပြောင်းရွှေ့ခြင်းအပါဝင်လောက်ခလာစာကိုလည်း Chelsea ဘက်ကတရားဝင်ကမ်းလှမ်းမှုတွေပါအားလုံးအတိပေးထားတော့ Chelsea ကပိုပြီးဖြစ်နိုင်ချေပိုများတယ်ဆိုတော့ Inter ဥက္ကဋ္ဌအနေနဲ့လူကာကူကိုထိန်းပြီးတော့ Lautaro Martinez ကိုရောက်မှာလား Lautaro Martinez ကိုထိန်းပြီးတော့လူကာကူကိုရောက်မှာလားဒါပေမဲ့ Chelsea အသင်းရဲ့ကမ်းလှမ်းမှုကိုသဘောကျတော့သူတို့ကတန်150လောက်ကိုဒါရအောင်အချိန်ဆွဲပြီးတော့ရအောင်မရအောင်ပိုတောင်းနိုင်ခဲ့မယ်ဆိုရင် Inter က Chelsea ကိုသူတို့လိုချင်တဲ့တိုက်စစ်မှု Lautaro Martinez ကိုရောင်းချနိုင်ပွဲရှိတယ်ဆိုတော့ပြည်သက်တွေအနေနဲ့သူပြင် Chelsea ပြည်သက်တွေဒါပြိုင်ဘက်အသင်းတွေအားလုံးကတယောက်မှုခေါ်နေပြီး City ဆိုရင် Jack Grealish ကိုခေါ်ပြီး United က Rafael Varane တို့ Jadon Sancho တို့ကိုခေါ်ပြီးနောက်ဆုံး Arsenal ကလည်း Van White အပါအဝင်တချို့ကစားမအချို့ကိုခေါ်ထားတယ် Tottenham ဆိုရင်ဟိုတနေ့က Christian Romero ကိုလည်းခေါ်ထားတဲ့အချိန်ဒီလိုကစားမတွေအားလုံးဖြစ်နေတဲ့အချိန်မှာ Chelsea အသင်းရဲ့အပြောင်းရွှေ့ပေါ်ဘလို့မြင်ကြလဲ Chelsea ကရောဒါ Lukaku ကိုခေါ်ဖို့ဂျိုးပန်းမှုမှာပြည်သက်တွေကရောဘလို့မြင်လဲ Chelsea နဲ့ Lukaku ရဲ့ဒုတိယအကြိမ်အိမ်ပြန်ခီးကဘလောက်ထိကောင်းမွန်လာနိုင်မလဲပြည်သက်တွေဘလို့မြင်ကြလဲ Inter Milan အနေနဲ့ Chelsea ကို Lukaku ရောက်မှာလား Arsenal ကို Lautaro Martinez ရောက်မှာလားနောက်တစ်ခုကဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမှာဝင်ရောက်မှတ်ချက်ပေးပါနောက်တစ်ဖက်မှာလေကျွန်တော်တို့ပြောသလိုပေါ့ဒါ UK Match Day အပြင် Champion UK ရဲ့ Facebook page ကိုလည်း follow လုပ်ပေးပါအဲ့မှာအဓိကသတင်းတွေတင်နေပြီဖြစ်ပါတယ်ဒီဘက်ကတော့အတိုင်းအတာတစ်ခုကန့်သတ်မှုကြောင့်အဲ့ဘက်မှာတင်မှုအားနေနေပေမဲ့ဟိုဘက်မှာကျွန်တော်တို့တင်နေပါတယ်နောက် Champion UK ရဲ့ Facebook အပြင် YouTube channel လေးကိုလည်း subscribe လုပ်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်